Education Channel. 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 ရေနံစီနဲ့သဘာဝတန်ခွေဟာကျွန်တော်တို့ကဘာမျိုးပေါ်မှာအလွန်အရေးကြီးတဲ့စီးပွားရေးအကြောင်းရင်းဖြစ်ပါဝင်နေပါတယ်။ကဘာပေါ်မှာရှိတဲ့စက်ရုံအားလုံးနှိပါထွက်ကုန်နေရာဒီသဘာဝတွင်းထွက်နှစ်ခုပေါ်အခြေခံပါတယ်။နှုံးတင်တဲ့နေရာပေါ်မှာအခြေခံပြီးရေနံစီနဲ့တန်ခွေထုတ်ယူခြင်းဟာတန်ဖိုးကြီးတဲ့လုပ်ငန်းဖြစ်နိုင်ပါတယ်။ကဘာရေနံစီနဲ့တန်ခွေတွေဟာတဖြည်းဖြည်းနှဲပါလာပြီးပ
ဒါပေမဲ့ပူပူကြီးမားတဲ့လုပ်ငန်းပြဿနာတစ်ခုကတော့အလွန်အဖိုးတန်တဲ့တွင်းထွက်တွေကိုလုံခြုံစွာနဲ့ဝေးလံတဲ့နေရာတွေစီတည်ယူပို့ဆောင်ခြင်းနဲ့ပန်ဝင်းရင်ကိုမထိခိုက်စေဘဲလုပ်ရတာဖြစ်ပါတယ်။ပိုင်လိုင်းတွေကိုတည်ယူပို့ဆောင်ခြင်းမှာအားထားရဆုံးအဖြစ်သတ်မှတ်ထားကြပါတယ်။ သူတို့တွေဟာတူလောင်ယုံတွေထပ်ပို့လုံခြုံပါတယ်။ ဒါကြောင့်ကမ္ဘာတဝန်းမှာပိုက်လိုင်းကွန်ရက်များဖြင့်တိုးချဲ့လျက်ရှိပါတယ်။လက်ရှိမှာတော့ကီလိုမီတာ3000ရှည်တဲ့ပိုက်လိုင်းတွေကိုဓာတ်ငွေနဲ့ရေနံစီတွေအတွက်အသုံးပြုပါတယ်။နှစ်စဉ်ကီလိုမီတာ2000ကားတောင်လောက်တိုးချဲ့လျက်ရှိပါတယ်။ဥရောပမှာတွင်ရှုပ်ထွေးတဲ့ကုန်းကြောင်းပိုက်လိုင်းပေါင်းကီလိုမီတာ3000ကားတောင်ရှိပါတယ်။ပိုက်လိုင်းတည်ဆောက်ခြင်းဟာပါဝင်တဲ့အရာဝတ္ထုနဲ့အကွ
လူသူမပေါရောက်တဲ့နေရာတွေမှာမတူးဖော်ရသေးတဲ့ရေနံစီနဲ့အနေထိုင်နေတဲ့ဓာတ်ငွေတွေအားမြင့်တက်လျက်ရှိကနှစ်စဉ်လိုအပ်ချက်တွေပေါ်မှာစဉ်းစားပြီးပိုက်လိုင်းတွေရဲ့အရေးသွေးလုံခြုံမှုနဲ့တည်ယူပို့ဆောင်နိုင်စမ်းတွေမှာမြင့်တက်လျက်ရှိပါတယ်ပိုင်လိုင်းတွေမှာရေနံစီနဲ့ဓာတ်ငွေအီနီယိုပီယံနဲ့တိုက်တေနီယံတွေပါဝင်တဲ့အထူးတံမဏိတပ်ထုဆက်တွေကိုကီလိုမီတာ100ကျော်တည်ယူပို့ဆောင်ပါတယ်၄စင်တီမီတာထူတဲ့တံမဏိပြားကိုအလွန်ကြီးမားတဲ့ဖီအားတန်ချိန်60ဆက်တွေနဲ့စာရွက်တွေလိုပွေလိုက်ပါတယ်တံမဏိပြားတွေကိုအဝိုင်းပိုင်လုံးပုံစံတွေရအောင်ပြုလုပ်ပုံအများကြီးလုပ်ရပါတယ်ပိုင်လုံးအများပြားထုတ်လို့ရန်ခန္ဓာရည်စွမ်းဒသမမီလီမီတာအနည်းငယ်သာရှိပါတယ်အစာပိုင်းလုပ်ငန်းစဉ်မှာပိုင်လုံးတွေကိုဂဟီဆက်ပြီးတံမဏိပြားအဖျားနှစ်ခုကိုဆက်ရံဖြစ်ပါတယ်နောက်ဆုံးမှာတော့ဂဟီဆက်ပြီးသိရတဲ့အတိုင်းအဖျားနှစ်ခုကိုခိုင်မာစေရန်ဆက်ရပါတယ်ပထမအဆုံးရုပ်လုံးပေါ်တဲ့အရေးသွေးကိုစစ်ဆေးပါတယ်PR15 တန်ချိန်ရှိတဲ့ဆက်တွေနဲ့ဘိုက်ကိုရှည်ထွက်အောင်ပြုလုပ်ပြီးနောက်ဆုံးပုံစံကိုပေါ်လာစေပါတယ်အထရာဆောင်းနဲ့ဓာတ်မှန်ရိုက်ခြင်းလိုနည်းပညာတွေနဲ့ဆက်စစ်ဆေးဖို့ပဲကြံပါတော့တယ်ဒါပေမဲ့ပိုက်တွေလှုပ်တာမပြီးစီးပဲကြံနေပါသေးတယ်။ဂျန်ငွေပိုက်လိုင်းအတွင်းပိုင်းစီးတုပ်ခြင်းဟာစ
ซีซีอาร์เรโจเซมุเนไนดะลาวเนโบตีจายันဖြစ်ပါတယ်ကန်လွန်ဒေသတွေမှာရှိတဲ့ပိုင်လိုင်းတွေကိုလည်းကွန်ကရစ်နဲ့ဖုံးထားပါတယ်ပထမအချက်ကတော့ပိုင်လိုင်းတွေကိုလေးလံစေပြီးပင်လယ်ကျမ်းပြင်မှာမြုပ်စီဖို့တီကြစီရန်ဖြစ်ပါတယ်ဒုတိယအချက်ကတော့ကွန်ကရစ်တွေကလိုအပ်တဲ့ဆက်မှုအကာအကွယ်တွေကိုထောက်ပံ့ပေးပါတယ်အဆုံးမှာတော့ဓာတ်ငွေပိုင်လိုင်းထဲမှာရှိတဲ့ဖီအားမှာကြီးမားတဲ့ဘား200နဲ့အထက်ရှိပါတယ်ဘာရှိသေးလဲဆိုတော့ကမ်းလွန်ကပိုင်လိုင်းတွေပေါ်ကိုလိုင်းတွေနဲ့ပင်လယ်ရေစီးကြောင်းတွေလိုပြင်ပဖီအားဟာကြီးမားပါတယ်1998ခုနှစ်မှာနော်ဝေးနိုင်ငံမှာဘူမိဗေဒပညာရှင်ကအသစ်သောရေနံစီနဲ့အနေထိုင်နေတဲ့ဂရီပေးထားတဲ့ပုံစံဓာတ်ငွေတွေကိုရှာဖွေရရင်ခရစ်စတန်ဆန်ကမ်းခြေမှာတွေ့ရှိခဲ့ပါတယ်။ကြီးမားတဲ့အော်မန်လန့်ဓာတ်ငွေထွက်ရနေရာဟာပင်လယ်ကျမ်းပြင်ကြောက်တွေရဲ့မီတာ2000နဲ့ပင်လယ်မျက်နှာပြင်အောက်ခြေမီတာ3000မှာတည်ရှိပါတယ်။ပထမတော့ဒီလိုအနက်မှာထုတ်လုပ်နိုင်စွမ်းရှိမရှိကိုသံသယရှိခဲ့ပါတယ်။မကြာမီနော်ဝေးနိုင်ငံနေဟမ်နာကနေဂရိတိန်နိုင်ငံအီစင်တန်အထိကီလိုမီတာ200ကျော်ရှည်တဲ့ကမ္ဘာအရှိဆုံးကမ်းလွန်ပိုက်လိုင်းကိုတည်ဆောက်မဲ့ကျွန်တော်တို့ရဲ့ဘဝမှာကြီးမားတဲ့စီမံကိန်းတစ်ခုအတွက်ဘူမိဗေဒပညာရှင်များကမျှော်လင့်ချက်ပေးခဲ့ပါတယ်အော်မန်လန့်ကအခြားကမ်းလွန်စွမ်းရည်အရင်းမြစ်အားလုံးအတွက်ပြီးစီအောင်ဆောင်ရွက်ဖို့ကြွယ်ပြပါတယ်မျက်နှာပြင်ပလက်ဖောင်းမရှိပါဘူးဓာတ်ငွေကိုပင်လယ်သမုဒ္ဒရာထဲမှာဒိုက်ရိုက်ထုတ်ယူပါတယ်နော်ဝေးနိုင်ငံသားရေတပ်အင်ဂျင်နီယာကာရီအိုလပ်အာရန်ကပင်လယ်သမုဒ္ဒရာတွင်ရရှိနိုင်မဲ့အကျိုးကျေးဇူးနှစ်ခုကိုတွေ့ရှိပါတယ်ပတ်ဝန်းကျင်မှာအကျိုးသက်ရောက်မှုနည်းစင်မဲ့ဆွဲဆောင်နေတဲ့နည်းလမ်းနှစ်ခုကတော့ကောင်းမွန်တဲ့အဓိကခြားနားချက်ကြတော့ပင်လယ်မျက်နှာပြင်မှာတက်ဆင်ခြင်းနဲ့ပင်လယ်မျက်နှာပြင်ပလက်ဖောင်းတို့ပဲဖြစ်ကြပါတယ်ပလက်ဖောင်းတစ်ခုစီမှာဝိတ်တန်ပေါင်း1000ကျော်ပါတယ်။သူတို့ကိုအောက်ကိုချတာခက်ခဲတဲ့အလုပ်ဖြစ်ပြီးတော့အလွန်တည်ငြိမ်မှုရှိတဲ့သင်္ဘောတစ်ခုမှာကြီးမားတဲ့ crane ကသာလုပ်နိုင်ပါတယ်။ TR ဘလုတ်ခေါ်တဲ့ကမ္ဘာအကြီးဆုံး crane ဟာမီတာ200ကျော်ရှည်ပြီးတော့5မီတာကျယ်ပါတယ်။ crane ကိုပလက်ဖောင်းတစ်ခုစီမှာမီတာ1000အနက်မှာနှိမ့်ထားရပါတယ်။အပူချိန်ဟာအလွန်နက်တဲ့အောက်မှာတော့ရေခဲနေပြီးပိုက်လိုင်းတွေကိုပိတ်သွားစေသလိုမြေမာတဲ့ဖီအားအောက်မှာဓာတ်ငွေတွေရောစပ်ပြီးအဆိုင်ခဲဖြစ်သွားစေမဲ့အန္တရာယ်ရှိပါတယ်။ဒါကြောင့်ပလက်ဖောင်းမှာမအေးခဲစေမဲ့အရာတစ်မျိုးဖြင့်အလိုလျောက်လုပ်ငန်းစဉ်ကိုအပြည့်အဝလုပ်ဆောင်ပါတယ်။ခရစ်စန်ဆန်ရဲ့အနောက်မြောက်ဘက်ကီလိုမီတာ100လောက်မှာဓာတ်ငွေများအနေထိုင်တည်ရှိပါတယ်။ဒါပေမဲ့ခက်ခဲတဲ့လမ်းကြောင်းတစ်ခုဖြစ်ပါတယ်။ဘာလို့လဲဆိုတော့ဥရောပဂုံဆောင်ဘက်ဥတည်နေပြီးကမ္ဘာပေါ်မှာအကြီးအကဲတောင်ဆောင်ကွင်းမြေတစ်ခုဖြစ်ပါတယ်။ရေအောက်ကျောင်းကမ္ဘာတွေဟာလွန်ခဲ့တဲ့နှစ်ပေါင်းရာထောင်ချီပြီးဖြစ်ပေါ်နေပါတယ်။အဲ့ဒီဒေသဟာရေကဲတုံးတွေနှစ်ချီပြီးရှိပါတယ်။ကုန်းမြေတစ်ခုလုံးကနှင်းတွေရေကဲတွေနဲ့ဖုံးထားပါတယ်။ကြီးမားတဲ့ရေကဲမြစ်တွေဟာကြောက်တန်ချိန်များစွာကိုတိုက်ပြီးအရင်ကျိုးပဲ့စီပါတယ်။တလွာပြီးတလွာအနေထိုင်ပြီးရေကဲပြင်အစိုးနေမှာရေကဲမြစ်လေးအဖြစ်ဖြစ်တည်နေပါတယ်။ရေခဲတုံးကြီးရဲ့အဆုံးမှာတော့နှင်းခဲတွေနဲ့ရေခဲတွေရဲ့ဒုတွေဟာညှော်နေလာပါတယ်။သူတို့အလေးချိန်ဟာကမ္ဘာအပေါ်ဆုံးလွှာပျောက်ကွယ်သွားသလိုဖီအားတွေလွတ်ထုတ်ပြီးမြေငလင်ကိုဖြစ်ပေါ်စေပါတယ်။ကြီးမားတဲ့မြေငလင်ဖြစ်ပြီးတာနဲ့ကီလိုမီတာ8000ပတ်လည်ရှိတဲ့ကုန်းမြေဟာကျွန်းဆွယ်တွေနဲ့ပင်လယ်နဲ့ထဲကွဲထွက်သွားပါတယ်။ဒါပေမဲ့နော်ဝေးနိုင်ငံသားဘူမိဗေဒပညာရှင် Torjan Vastad ကတော့ဒီနေ့ဓာတ်ငွေလမ်းကြောင်းတွေအတွက်ကြီးမားတဲ့ထိခိုက်မှုကိုမခံမှန်းနိုင်ပါဘူး။ကျွန်းဆွေကကြီးမားတဲ့ဒုတွေတွေကကွဲထွက်သွားပါတယ်။နောက်ပြီးတော့ကျွန်တော်တို့အခုတချို့ကြောက်ထွက်တဲ့နေရာတွေမှာတက်ဆင်ပြီးတူးဖော်ထားပြီးတော့ဒီအရင်နဲ့ပတ်သက်ပြီးချင်ကိုက်ခံရလို့ဖြစ်ပါတယ်။ဒီနေ့ကောင်းမွန်တဲ့မြေကြီးနဲ့မာကျောတဲ့မြေကြီးရှိပြီး Orman Langi နဲ့ပဲပတ်ဝန်းကျင်ကိုထိခိုက်စေတယ်လို့စင်ဂျီရှော့အစ်စ်တွေအတွက်စွန့်စားမှုနည်းပါးတာကိုတွေ့ရပါတယ်။ဘာပဲဖြစ်ဖြစ်ဖုံးအုပ်နေတဲ့တောင်ဆောင်တွေဟာပြဿနာတွေကတခုပါဒီရေအောက်ဒေသမှာတောင်တန်းတွေဟာ18မီတာမြင့်မှပြီးမတ်ဆောက်ပါလေစပိုက်ဒါလို့ခေါ်တဲ့အထူးတောင်တူးသင်္ဘောနဲ့ပင်လယ်မျက်နှာပြင်နဲ့တပြေးညီပိုက်လိုင်းတွေကိုထားပါလေဒီတူးဖော်တဲ့ဆက်ဟာတာမန်ဆက်မျိုးမဟုတ်ပါဘူး
ဒီမှာတော့ကျွန်တော်တို့ရဲ့ရေနံစီနဲ့အနေထားကြာပြီမဲ့ပုံမှန်ဒီဒုသမားတွေလိုပုံကြီးချဲနိုင်တဲ့လက်မောင်းတွေမှာပုံတက်စင်ထားပြီးအနယ်တွေကိုဖယ်ပါတယ်အဲ့ဒီအချိန်မှာပဲတောင်တူးတဲ့ဘက်ကိုဘိုက်ကိုမြင်မာတဲ့ဖီယာအောက်မှာရေပမာဏအများပြားခက်ပြင်းပြင်းစောင့်တိုက်ပါတယ် ကျောင်းပိုက်တွေကတော့ရေနဲ့အနယ်တွေကိုစုပ်ယူပြီးဇောနောလိုက်တဲ့နောက်မှာတော့စပိုက်ဒါကထုတ်ယူနေပါတယ်ခြေလက်၄ချောင်းပါရှိတဲ့စပိုက်ဒါကိုဂုံးဆောင်တွေမှာလှုပ်ဆောင်ဖို့ဒီဇိုင်းထုတ်ထားတာပါအစင်းစစ်တက်လာပြီး 35°ပြဿနာမဟုတ်ပါဘူးတိုင်တေနီယံနဲ့အလူမီနီယံနဲ့ပြုလုပ်ထားတဲ့စပိုက်ဒါဟာအနက်မီတာ2500မှာအလုံးလုံးနိုင်ပါတယ် အဲ့ဒါကိုထိန်းချုပ်ရတာကွန်ပျူတာဂိမ်းဆော့ရတယ်လို့ပါပဲအခြေခံထိန်းချုပ်ရေးလီဗာနဲ့ကွန်ပျူတာမော်နီတာပဲလိုအပ်ပါတယ်ထိန်းချုပ်မှုမရှိတဲ့ကင်မရာရဲ့အတန်လိုင်းရှာဖွေရေးကိရိယာရဲ့မရေအတွက်နိုင်တဲ့ကင်မရာတွေနဲ့ဖန်တီးထားတဲ့ပုံရိပ်ကမာနဲ့ညနေပြေပေါ်မှာတောင်တူးဆက်ရဲ့တိကျတဲ့အနေထားကိုအမြဲသိရပြီးထိန်းချုပ်ကင်တွေနိုင်ပါတယ် လေးလံတဲ့ကုန်းမြေမှာကောရေပြင်မှာကောအလုတ်လုတ်တဲ့ဆက်ရဲ့အောက်ခံကိုမိုးမှန်ထားတာကတော့မတ်ဆောက်တဲ့ဇောင်းတွေပေါ်မှာတစ်ပင်တွေကိုလဲစီနိုင်တဲ့တစ်တောဆက်ရုံမှာဖြစ်ပါတယ်ပင်လယ်မျက်နှာပြင်မှာပိုက်လိုင်းတွေကိုဘေးကင်းလုံလုံစေမဲ့အထူးသင်္ဘောမျိုးစားဖြစ်ပါတယ်ထက်နက်ကကြောက်တုံးအစုဝင်တဲ့မညီညာတဲ့နေရာဖြစ်ပြန့်နှံ့နေပါတယ်ကြောက်တွေကိုတီးကြတဲ့စီနီမီတာနဲ့အနက်မီတ
ီတည်ယူပို့ဆောင်ရေးပစ္စည်းတွေကိုကြိုးပြဖြင့်ပြစ်ချပါတယ်။ပိုက်ကအမြင်စွမ်းအဖြစ်လဲလှုပ်ဆောင်ပါတယ်။အောက်ဆုံးပိုင်းကိုဆက်ရုံနဲ့ထိန်းချုပ်ပြီးအဝေးဆုံးတိုင်းဒါတွေနေရာယူထားနိုင်ပါတယ်။နော်ဝေးမှာနေဟမ်နာထီပိုက်လိုင်းကီလိုမီတာ100ရှိပါတယ်။သဘာဝတန်ငွေဟာရောနှောထားတဲ့တတ်ထုကြီးတဲနဲ့မြေကြီးတို့ပါဝင်ပါတယ်။ဒါကြောင့်ပထမဦးဆုံးစက်ကရီယာနဲ့ဆေးယူဖို့ပြင်ဆင်ရပါတယ်။ဓာတ်ငွေကိုကီလိုမီတာ1100ရှိတဲ့ဗြိတိန်တို့မဆုတ်ထုတ်မီနေရာအနည်းငယ်ရအောင်ဖိတိတ်ထားရပါတယ်။တီမိုတွေကပိုက်လိုင်းတွေအတွက်ခြေပေါ်ဆက်ယုပ်ဖြစ်ပါတယ်။ဆိုလီချဲဟာမီတာ360ရှိပြီးကမ္ဘာပေါ်မှာအကြီးဆုံးတဲ့ကတစ်ခုပိုက်ချထားတဲ့တီမိုကြီးဖြစ်ပါတယ်။အဲ့ဒါကပထမပိုင်းပိုက်လိုင်းချထားခြင်းရဲ့အငဲအထူးအချိန်အခါဖြစ်ပါတယ်။ရှိတ်ကတင်မဟာအငဲနဲ့ပိုက်တွေတည်ယူလာရပါတယ်။ဘာလို့လဲဆိုတော့ပိုက်လိုင်းတွေကပစ္စည်းတွေကိုတည်ယူပို့ဆောင်ရတာကြောင့်ဖြစ်ပါတယ်။အထူးဝင်ချီ grain solid ထဲက65တန်ချိန်ဝင်ကိုကင်တွင်နိုင်ပါတယ်။တီမောအတွင်းပိုင်းဟာပိုက်တစ်ခုပြီးတစ်ခုကိုမော်တော်ကားအမြောင်များထုတ်လုပ်တဲ့စက်ယုံနဲ့ဆင်တူပြီးပြင်ဆင်ထားပါတယ်။ပိုက်တွေအပိုင်းကိုလုပ်ငန်းစဉ်တွေမိနစ်အနည်းငယ်အကြာအတူတကွခရီးဆက်ပါတယ်။အတွင်းပိုင်းနဲ့အပြင်ပိုင်းကိုတစ်ချိန်ထဲမှာပဲပြီးပါတယ်။ဂေးဆက်တဲ့ယုံ9ယုံဟာအကျိုးပြုပြီးတော့လင်းမြန်တဲ့အဟုန်လိုပဲထိမ့်သိမ့်ထားပါတယ်။ဒီစီးတဲ့ဆောင်တဲ့ကျိုးပြားတဲ့ပိုက်တွေကိုနောက်ယုံတစ်ခုဖြစ်တဲ့ဂေးဆက်ဆက်ကြောင်းတွေကိုအေးခံပါတယ်။အတန်လိုင်းကရိယာနဲ့အဲ့ရာတွေကိုအလိုလျောက်စစ်ဆေးခြင်းဒါမှမဟုတ်မပြီးပြည့်စုံတာကိုရေသိပ်သီးစားနဲ့စစ်ဆေးပါလေ။ဂဟေကိုအကာအကွယ်အလွန်နဲ့ဖာထေးပြီးပိုက်ကိုနောက်ဆုံးဖိချုပ်ရည်အစင်ဖြစ်မြန်မြန်လက်ဆတ်တတ်ပါလေ။နောက်ဆုံးစစ်ဆေးမှုကိုလှုပ်ဆောင်ပေးပါပြီ။ဂဟေဆက်ကြောင်းကပိုက်ကိုကာကွယ်ရေးကာပါပေးပြီးမြောက်ပင်လေရေတွေထဲမှာပျောက်ကွယ်သွားပါလေ။ပိုက်တစ်ကိုအောက်ခြေပိုင်းနဲ့မြုပ်ရန်3မိနစ်ထပ်ပူမကြပါဘူး။ဒီနီလန်တိုင်း5ကီလိုမီတာရှိတဲ့ပိုက်လိုင်းတွေကိုနေ့စဉ်ရေးချပါရယ်။ဆိုလီချဲရဲ့မှတ်တမ်းကတော့6ကီလိုမီတာဖြစ်ပါရယ်။ပိုက်လိုင်းတွေရေးချတာတိကျရတဲ့အလုပ်ဖြစ်ပါရယ်။
pipeline ခုကို100 km အရှိရှိပါတယ်။ centimeter အနည်းငယ်လွဲချော်ရင်တော့ pipeline အဆုံးမှာ meter 100နီးပါးတူသွားပါလိမ့်မယ်။ရွေတရားတည်နေရာစနစ်ကိုလှိုင်းလှုပ်ရှားမှုတွေအစားထိုးပြီးတိကျမှန်ကန်မှုကိုတည်ကြစေပါတယ်။ဂျိုရုထိန်းချုပ်ခြင်းကကြီးမားတဲ့သင်္ဘောလမ်းကြောင်းကိုအလိုလျောက်အပြည့်အဝထိန်းသိမ်းပေးထားပါတယ်။solitaire fight တွေကိုတီးကြတဲ့ s method ကိုအသုံးပြုပြီးရေးချပါတယ် pipeline ကို s ပုံစံရေးတဲ့ vn နာကို stinger လို့တီးကြပါတယ် stinger ပေါ်တက်ရောက်တဲ့ pr ကကြီးမားပါတယ်အပိုင်းတစ်ခုစီမှာကီလိုမီတာ200ကျော်ရှည်တဲ့ pipeline ဟာနံမတ်ဖြစ်ပြီး fight တွေဟာအစီအစဉ်တိုင်းထားရပါမယ်နော်ဝေးနိုင်ငံမှာရှိတဲ့ကိုတော်မှာ pipeline တွေကိုတူလောင်ထားပါတယ်တမနီတန်ချိန်တန်းအပိုင်းရာထောင်ချီတဲ့ပိုက်လိုင်းတွေပါဝင်နေပါတယ်ပဝင်းကြီးဘေးအန္တရာယ်ဖြစ်စေမဲ့မတော်ဆစွန့်စားမှုနှိုင်းရှင်ချက်ကနည်းပါတယ်ဒါပေမဲ့ပိုက်လိုင်းတွေရောရဲလာစေနိုင်ပါတယ်ဒါကြောင့်ပုံမှန်ကြားမှာစစ်ဆေးပါတယ်DBC ကို pick လို့ခေါ်ပါတယ်။ထိန်းသိမ်း engineer တွေဟာဓာတ်ငွေ့နဲ့ရေနံစီ pipeline အတွင်းပိုင်းကိုစစ်ဆေးပါတယ်။မြေမားစမ်းပြတဲ့ဆက် pick ကအရေးတွေကိုအဓိက operate လုပ်ပါတယ်။ pick တွေကိုနီလန်အမျိုးမျိုးမှာအသုံးပြုပါတယ်။ဝက်မင်ဘိန်းတွေကိုအံဝင်ဝင်ကြဖြစ်အောင်အချို့ရိုးရှင်းတာဖြစ်တဲ့ pipe တွေတန့်ရှင်းခြင်းလို့ဂျားကန်တည်ယူပို့ဆောင်ရင်းနဲ့အတူတူခီးသွွားခြင်းတွေမှာအသုံးပြုပါတယ်။ဒါပေမဲ့အခြား pick တွေဟာခွဲခြားစိတ်ဖြာတဲ့နည်းပညာနဲ့ပြည့်နှက်နေပါတယ်။ pick ကိုစစ်ဆေးခြင်းအတွက်ပြင်ဆင်နေပါတယ်။2မီတာကျော်အရှိနဲ့ကီလိုဂရမ်400ကျော်ရှိပြီးပိုင်လိုင်းတစ်လျှောက်တစ်စက္ကန့်ကို10မီတာအမြန်နှုန်းနဲ့ဖြတ်တန်းနေပါလေဒီလိုလှုပ်ချင်းဖြင့် pick ဟာကီလိုမီတာ100ရှိတဲ့ပိုင်လိုင်းတွေရဲ့အနာစာတွေဟာမကြာခဏအရွယ်စားမီလီမီတာအနည်းငယ်လောက်ရှိတဲ့တာကိုစစ်ဆေးပါလေ pick ဟာပိုင်လိုင်းတွေရဲ့အရေးကြီးစစ်စင် lock ဖြစ်ပါလေဘာလို့လဲဆိုတော့ဓာတ်ငွေ့တွေတောင်မှသူ့ဘာသာသူမီးလောင်မှုမလွယ်ဘူးပါဘူးအောက်ဆီဂျင်အနည်းငယ်ဟာပိုင်လိုင်းနဲ့ pick ဝင်တာနဲ့စိတ်ဝင်နိုင်ပြီးဓာတ်ငွေ့နဲ့ပေါင်းပြီးကြီးမားတဲ့မီးလောက်ကိုဖြစ်စေပါတယ် pick ကအခုသူ့ဘာသာသူဖြစ်နေပါတယ်ပိုင်လိုင်းတစ်ခုလုံးကိုပြည့်စေသလိုဖြစ်ပြီးဂျားကန်တည်ယူပို့ဆောင်ရာစပိုင်းဆိုင်ရာအခမဲ့လိုဖြစ်နေပါတယ်စွိုင်းမြင်းနဲ့တန်လိုင်းကနေထုတ်လုပ်လိုက်တဲ့တန်လိုင်းဆက်ကွင်းနဲ့အနာစာတွေကိုဖော်ထုတ်ပါတယ် theory ရာပိုင်လိုင်းတွေကတူညီတဲ့အထူရှိပါတယ်ဒါပေမဲ့နေရာတော်တော်များများမှာတန်လိုက်ဆက်ကွင်းပြောင်းလဲတဲ့အခါပိုင်လိုင်းတွေကသေးတွေလာပါတယ်။ပိုင်လိုင်းတစ်ခုရဲ့အချင်းဟာ5စင်တီမီတာလို့ယူဆပြီး3ကီလိုမီတာအရှိရှိပါတယ်။ pick ဟာပိုင်နိုင်ရန်ရဲ့48000စတူရဲမီတာကိုစစ်ဆေးရပါတယ်။ပုံမှန်အချိန်နဲ့ဆို2ရက်လောက်ကြာပါတယ်။ pick ရဲ့အရှိပိုင်းမှာ power electronic အတွက်စွမ်းအင်မြင့် battery နဲ့ထောက်ပံ့ထားပါတယ်။ဘလို့အချိန်နေမျိုးမှာပဲဖြစ်ဖြစ်စီးကတ်တဲ့ရေနံထဲမှာ C dynamo ဟာလုံလောက်မှုမရှိပါဘူး။pick တွေကိုကဘာအနှံ့အပြားအသုံးပြုနေပါတယ်။ဒါကြောင့်သူတို့ဟာအပူချိန် -40 degree ရှိတဲ့ Alaska နဲ့ 60 degree plus ရှိတဲ့ Mexico တို့လိုနေရာတို့မှာခံခွဲနိုင်စွမ်းရှိပါတယ်။အခြေခံ firewall cable နဲ့စုဆောင်းထားတဲ့အချက်အလက်တွေကို data center မှာတင်ပါတယ်။ pipeline အချက်အလက်တွေကို Africa, တောင်အမေရိကစီကရရှိပြီးနယ်သာလမှာရှိတဲ့အိုဒန်ဇဲမှာဗဟုနဲ့ပတ်သက်ပြီးဥရောပကဆုံးဖြတ်ပါတယ်ကတော့ဟိုဂါဟန်နာဂက်စ်ကစီမံကိန်းအင်ဂျင်နီယာဖြစ်ပြီးသူ့အလုပ်ကတော့အစီအစဉ်ဆွဲဖို့နဲ့ကမ္ဘာတဝန်းမှာရှိတဲ့စီမံကိန်းတွေကိုပြီးစီးအောင်မြင်အောင်စစ်ဆေးရပါတယ်ပိကအချက်အလက်တွေကိုတံပြား 2.5 နဲ့6 mm နဲ့တိကျစွာလှုပ်ဆောင်ပါတယ်အပြာရောင်ကတော့ဂိဆက်ချောင်းဒါမှမဟုတ်အဆက်ခွဲတွေကိုပိုက်ပညာရှင်တွေရှင်းလင်းတင်ပြတဲ့အတိုင်းလှုပ်ဆောင်ပါတယ်ဒီမှာတော့အချက်လက်ပေါင်း 1000 GB နီးပါးစုဆောင်းထားပြီးတော့ဆွဲဆန့်ထားတဲ့ကီလိုမီတာ100ပိုက်စစ်ဆေးခြင်းလိုအရာအတွက်ကတော့ပုံမှန်အရှိပဲဖြစ်ပါတယ်ဒီ 100 GB တွေကိုမှတ်တမ်းမှာကျွန်တော်တို့တင်ထားကြပြီးတော့ပုံမှန်ဒီဂျစ်တယ်ကင်မရာမှာလည်းအသုံးပြုပြီးခဏအကြာမှာဆိုရင်တော့အထူးဆော့ဝဲကိုကူးပြောင်းလိုက်ကြပါတယ်ကျွန်တော်တို့အကဲဖြတ်တဲ့ပညာရှင်များမြင်သာပြီးတော့လက်ခံနိုင်လောက်တဲ့အကြောင်းတွေနဲ့ line တွေကို
အချက်လက်တွေနဲ့ခွဲခြားပြီးလုပ်နိုင်ပါတယ်ကျွန်တော်တို့ဒီနီးပညာကိုအသုံးပြုပြီးတော့အလားအလာရှိတဲ့တက်တုဆုံးရှုံးမှုဒေတာတွေကိုလည်းခွဲခြားနိုင်ပါသေးတယ်အပြင်ပိုင်းခွန်တိုက်စားမှုခံရခြင်းဖြစ်စဉ်ကြောင့်ပိုက်ဟာတေးလာပါတယ်အဲ့ဒီအရာတွေကိုတည်တဲ့သဘာဝဖြစ်တဲ့တန်ကြီးလို့ခေါ်ပါတယ်အဲ့ဒီအရာတွေကနယံနဲ့အထူးရောပါးစီပါတယ်ပိုက်အတွက်ထိခိုက်စေမှုကအပြင်ပိုင်းလွှမ်းမ
genau um diese Bereiche geht es dann eben. ကျွန်တော်တို့ ပညာရှင်တွေကဒီလိုအနာအဆာတွေရဲ့အလျားအနံကိုတိကျစွာဆုံးဖြတ်ပြီးတော့ဝယ်ယူသူတွေကိုအသိပေးပါတယ်။အလျားတိကီလိုမီတာမှာထောင်ချီတဲ့အနာအဆာတွေကိုရှာဖွေတွေ့ရှိပါတယ်။ဖိတ်ကအချက်လက်တွေကိုထောက်ပံ့ပေမဲ့စိုက်ကိုအနီးကပ်စစ်ဆေးဖို့လိုလားမလိုဘူးလားဆိုတာကတော့လူကဆုံးဖြတ်ပါတယ်။ပျက်စီးတာတွေကိုပြန်ပြင်ဆင်ပြီးနောက်ပိုင်းကိစ္စတွေက အထူးသဖြင့်ရေထဲမှာရှိတဲ့ပိုင်တိုင်းတွေမှာရှုပ်ထွေးလာပါတယ်။ချွေရွေးတဲ့အချိန်ဟာကုန်ကြဆေးဟာဈေးကြီးပါတယ်။ဒါပေမဲ့ပြန်ပြင်ဆင်ဖို့လိုအပ်ချိန်ဟာရေအောင်းအိမ်လိုတည်ကြတဲ့ရေငုံသင်းမောကိုအသုံးပြုခြင်းဖြင့်တိုးတောင်းပါတယ်။အလုပ်သမားတွေရေငုံသင်းမောတွေမဝင်မီရေအောင်းအနက်မှဖိအားတွေနဲ့နေသားကြဖြစ်အောင်သင်းမောစုံလယ်ဖိအားမှအချိန်ယူရပါတယ်။ သူတို့ဟာရေအောက်လုပ်ငန်းခွင်နဲ့ဆင်းဖို့အလုံးပိတ်လေးပေးအိတ်နဲ့ဆင်းကြပါတယ်။ဒီပေးအိတ်ကိုရေထဲချလိုက်ပါတယ်။ပုံမှန်အားဖြင့်မီတာ100အနက်မှာရှိတဲ့လုပ်ငန်းစဉ်အားလုံးကိုပင်လယ်ကျဲမြင့်ဖိအားအခြေအနေမှာပြန်လည်နေသားကြဖို့သူတို့ခန္ဓာကိုယ်ကိုအချိန်အများကြီးအသုံးပြုရပါတယ်။ ဒါကိုရှောင်ချဖို့သုံးဖက်အတွင်းအမြဲပြောင်းလဲနေထိုင်ပြီးတော့လေပေးအိတ်ထဲမှာဖီအားကိုဖီအားစုံလယ်မှာတွေ့ရှိကနောက်ပြီးအနက်ထဲမှာပါအလုပ်သမားတွေရဲ့အခြေအနေဟာစိတ်လှုပ်ရှားသလိုစိတ်အားထက်သန်နေပါတယ်ရေငုံသင်းမောဟာနှိမ့်လာပါတယ်တိမ်ချိန်ဝိတ်အများကြီးနဲ့ရေထဲမှာအထားအဖွဲ့မှရေငုံသူကအလုံးနေရာယူထားပါတယ် လုံးချုံရင်ယူရကျန်တဲ့ရေငုံသမားဟာနီးကပ်စွာနဲ့မျက်နှာပြင်ပေါ်ကနေစောင့်ကြည့်နေပါတယ်။ပိုင်လိုင်းတွေကိုရှာဖွေတွေးရှိနိုင်တဲ့နေရာမှာဓာတ်ရိုက်အလုပ်ရုံကိုထားပါတယ်။တရားမီတာကျော်ဟာစိတ်ရှည်မှုရဲ့အန္တရာယ်ရှိတဲ့ကစားနေပါပဲ။ပိုင်လိုင်းတွေကြောင့်ရေငုံသမားဟာဟီလီယံနဲ့အောက်ဆီဂျင်ကိုအများဆုံးအမြဲရှိရပါတယ်။သူတို့အသံတွေအကျိုးသက်ရောက်မှုရှိပါတယ်။ အဲ့ဒီအချိန်မှာပဲသင်းမောပေါ်မှာထောက်ပံ့ရေးအဖွဲ့ဟာပစ္စည်းအမျိုးမျိုးနဲ့ဂဟီခေါင်းတွေကိုပြင်ဆင်နေပါတယ်။တေယူပူဆောင်ရေကုန်တဲ့တာဟာအလုံးလုံးနေတဲ့အနက်မှာဒီအားတွေခံနိုင်မှုညှိပြီးသားဖြစ်ရပါတယ်။ မဟုတ်ရင်ရေငုံသင်းမောကိုဖွင့်လိုက်တာနဲ့တစုံတယောက်ဒဏ်ရာအကြီးကျယ်ရနိုင်ပါတယ်။လုံချုံရေးအရာနဲ့ရေငုံသင်းမောတဲကလူကိုကူညီပေးဖို့ရေထဲမှာဒုတိယအဖွဲ့အမြဲရှိပါတယ်။ဒီချိုမနဲ့ဒီကိုဆက်ဆစ်ဆောင်ရယ်။ဒေယူပူဆောင်ရေးတက်တာကိုမျက်နှာပြင်ကနေစနစ်တကျလှုပ်ရှားထိန်းချုပ်ခြင်းလဲပါဝင်ပါတယ်။ဒါကိုကောင်းမွန်တဲ့အသင်းစိတ်ဓာတ်လို့ခေါ်ပါတယ်။ အချင်းတွေဟာရေငုံသင်းမောထဲမှာကြန့်ကြာစီပါတယ်။ဒီ
ဒီအခြေအနေမှာတော့အလုံသမားတွေကဂဟေပြင်ဆင်တဲ့အပိုင်းကိုလှုပ်ဆောင်ပါတယ်ဟိုဆော့စကဒနာရပ်နိုရရတန်ုပ်နဆော့စကဒန်ပင်ကိုနေရီဆိုင်ရှင်ကုန်သင်းမိုးတွေကိုအရေးကြီးတဲ့ပိုင်လိုင်းတွေပေါ်ကအဆက်တွေနဲ့ရှုပ်ထွေးတဲ့လမ်းကြောင်းဂေးဆက်ခြင်းမှအသုံးပြုပါတယ်။ဒါပေမဲ့ပိုင်လိုင်းအော်ပရေတာတွေကလည်းပြင်ဆင်ခြင်းမှလိုအပ်တာဘာမှမဆိုလှုပ်ဆောင်ဖို့အခွင့်အလမ်းရှိပါတယ်။အကြမ်းပြီးဓာငွေခုပမီတာ10တန်းဟာနှစ်စဉ်ဂဟေ6 point နေမှာကမ္ဘာစီးပွားရေးလောင်စာအတွက်စီစဉ်နေပါပါစံတန်းထားတဲ့ pipeline တွေဆောက်လုပ်ခြင်းလေယာဉ်ချာခြင်းနဲ့ပြုပြင်ထိန်းသိမ်းခြင်းတွေဟာအကောင်းဆုံး engineer အပိုင်းမှာကျွန်တော်တို့ရဲ့လူဝင်စံနာကရေနံစီနဲ့ဓာငွေတွေအတွက်စိတ်ချချေနှံမှုရှိစေပါတယ်ဒါတွေကိုရေရှည် pipeline ကိုရဲ့လုပ်ငန်းစီမံကိန်းလို့ခေါ်ပါတယ်ဘာလို့လဲဆိုတော့တခါပိုက်လိုင်းတွေနေရာချပြီးတာနဲ့အတီးဖြစ်သွားပြီးသဘာဝတန်တဲ့နိုင်ငံအခက်အခဲတွေလည်းရက်တီနိုင်ဖို့လည်းဖြစ်ပါတယ်